အားလုံးပဲမင်္ဂလာပါ my tv မြန်မာမပြန်လဲကြိုးစားပါတယ်ကျွန်တော်ကတော့ရေပေါ်အီတီပါဟုတ်ကဲ့ဒီနေ့ကျွန်တော်ဘယ်ကနေစပြန်လဲတော့ကျွန်တော်တို့တော်လိုင်းရေးထောက်ဖို့တက်တာတွေနည်းနည်းလေးစကားပြောချင်ပါတယ်အဲကျွန်တော်တို့ကတော်လိုင်းရေးလုပ်တယ်ဆိုတာကအခြေခံလုံမှုလို့တယ်ထောက်ကိုကထောက်ဖို့ပဲဖြစ်ဖြစ်ရေပြင်မှာတော်လန်နေတဲ့လူပဲဖြစ်ဖြစ်တက်နိုင်လုံအခြေခံလုံလုံနဲ့ကိုဘာလုပ်နေလဲဆိုတာရန်သူမသိဘူးလို့ရပေါ့နော်အဲ့ဒါတကယ်စပေါ်ဘက်မှာအရေးကြီးဆုံးကိစ္စပဲเนาะတုံတုံရေးဆိုတာအဲ့တော့အခုဒါမဲ့ကျွန်တော်တို့ထောက်ပို့လုပ်ငန်းတွေကလည်းခက်တော့ခက်နေရာเนาะဟိုအရင်လဲတူသိတ်လို့ကလည်းမရအောင်เนาะအလူခံရတာဒီ line ဘောကနေအလူခံရတာဖြစ်တဲ့အတွက်တခါတည်းမှာမျက်နှာတွေပြရတယ်အဲကိုယ့်ရဲ့လုံဆောင်ချက်တွေကိုပြရတယ်သို့တော်လည်းအဲကိုယ်ပမာရှိရဲ့ကိုယ့်ရဲ့အနေအထားနေရာဆိုတာကတော့မသိအောင်တော့လုံတင်တာပေါ့เนาะအဲအဲ့မဲဆောက်ဘက်မှာဆိုလို့ရှိရင်အခုဒီနေ့ပြောင်းငါတခံဝင်စီရဲ့လို့ကြားအဲ့တော့ဘုရားတို့တော်မှာအဲ့ဘက်မှာတွန်းနေလို့ရသေးတာပဲမရောက်နိုင်စစ်တပ်ကကောင်းရင်ထောက်လန်းကြီးမရောက်ဘဲမရှိဘူးเนาะအဲ့ဘက်မှာရှိပြီးသားအဲ့တော့ကိုဘမနေတယ်ကိုဘလုတ်တယ်ဆိုတော့တတ်နိုင်ဆိုမသိအောင်လှုပ်ဝထားဘူးလို့လိုတာပေါ့เนาะဒါပေမဲ့အခုကကျွန်တော်တို့ကဘလို့ဖြစ်နေလဲဆိုတော့မရောက်နိုင်တော့ကအမှောင်တွေကကောင်းနေကျွန်တော်တို့ကအလင်းတွေကကောင်းနေကျွန်တော်တို့ကတော်လန်းကြီးကိုပေါ်တင်လုပ်နေရတဲ့အနေထားပေါ့เนาะအဲ့လိုမလုံးတော့ကလည်းမရဘူးမရတဲ့အနေထားဖြစ်နေတယ်ဘာဖြစ်လို့လဲဆိုတော့ကျွန်တော်တို့ကထောက်ပံ့မှုကအရေးကြီးတယ်လေနော်ထောက်ပံ့မှုရှိမှဆက်တိုက်နိုင်ပါဘူးအဲ့အတွက်ကြောင့်မို့လို့ဒါဘိုင်းပေါ်မှာ live stream လူကန်ရတာရှိတယ်ဒီလိုမျိုးလိုအမျိုးစုံပေါ့ဗျာနော်အဲ့တော့အခုຫນွေဦးရုံကန်းကိုဝင်စစ်တယ်ပေါ့ဝင်စစ်တော့အခွဲပေါင်းစုံနဲ့စစ်တယ်ဒိုင်းလာဘကပါတယ်ရဲပါတယ်စစ်ပါတယ်ပေါ့နော်စစ်သားပါတယ်အဲအဲ့မှာဝင်စစ်တယ်ဒါပေမဲ့တယောက်မှတော့မိမတော်ဘူးဟိုကဖမ်းမတော်ဘူးပေါ့နော်သူတို့ကထောက်ထားအပြည့်စုံတဲ့နေရာအဲဒါပေမဲ့အဲ့မှာချိတ်ထားတဲ့အလံနေနောက်တကတော်စားစုကြည်ပုံတမရာကြီးဦးနှင်းပုံအဲ့ပုံတွေအကုန်ဖြုတ်သိမ်းသွားတယ်ပေါ့နော်နောက်တစ်ခုကပါလဲဆိုတော့အဲ့မှာတွေးလိုက်ရတာကအဲ့လာဝကားအကောင်တယောက်က6000နဲ့လှမ်းကန်တာကျွန်တော်တွေးလိုက်ရတယ်နော်လှမ်းကန်အဲ့ဒါတော့ဒါတော့မဖြစ်တဲ့ကိစ္စပေါ့နော်ဒါလုံးဝမလုံးတဲ့ကိစ္စနော်ဒီကိစ္စကတော့ဒါလူခွင့်ကြီးချိုးပေါက်တာပဲနော်ဒီကိစ္စနဲ့ပတ်သက်ပြီးတော့မှလုံးဝပြင်းပြထန်ထန်ကန့်ကွက်တယ်ရှုံးချတယ်နော်အာဒီလိုမျိုးတွေလောက်တာမကြိုက်လို့တော်နိုင်နေတဲ့လူတွေအဲ့တော့ဒီကိစ္စကတော့ဒါလွန်တယ်ပေါ့ဗျာနော်အဲ့တော့ကျွန်တော်တို့ကရှောင်းချဘယ်တော့ကဒီဖြစ်စဉ်ဖြစ်တာလဲဆိုတော့ဆယ်ရက်နေ့ကအထိုင်းဆန်တော်ကြီးညနေ9:00ကွယ်နော်အဲ့နှွေဦးတက်မှန်တော်လိုင်းထောက်ဖို့ရုံးကန်းကိုနော်ထောက်ဖို့တောင်းငန်းတင်မရနဲ့ထောက်ဖို့ရဲပေါ့နှစ်ဦးတို့ဒါရှိနေတဲ့အချိန်မှာအထိုင်းအားလာပိုင်း15ဦးနဲ့ရောက်ရှိလာတယ်အဲ့တော့စစ်ဆေးခဲ့တယ်ပေါ့နော်အဲ့တော့နှွေဦးတက်မှန်ထောက်ဖို့ပြန်ကြားရေးစီရီယံကျောင်းဆရာကပြောတယ်ပေါ့နော်အဲ့လိုသတင်းရတယ်အဲ့တော့ဘာပဲလုပ်လို့ကျွန်တော်တို့ကခြေတန်လုံးလုံးနဲ့လောက်ကြပါနော်ဟိုကောင်တွေအနားမှာအမြဲတမ်းရှိနေတယ်ကျွန်တော်တို့ကအလင်းထဲမှာဖြစ်နေတယ်အခုကဟိုကောင်တွေကအမှောင်တွေကနေခိုးကြောင်ခိုးရတယ်ကျွန်တော်တို့စောင့်ကြည့်နေရလုံးဝတေးကြတယ်เนาะရှိတယ်เนาะအဲ့လိုမဲဆောက်တို့ကျွန်တော်တို့ဒီချင်းပိုင်းနောက်တစ်ခါဘန်ကောက်မရှိလို့မထင်ပါနဲ့ရှိပါတယ်เนาะဒီကောင်တွေဘာမှလုပ်လို့မရလို့ဒါမလုပ်တာပေါ့เนาะအခုလေဒါလက်နက်တွေရှိရဲဆိုပြီးတော့ဟိုကထိုင်းကိုကြက်လိုက်ရအထိုင်းကတာပြီးတော့လက်နက်လာစစ်တာပေါ့အဓိကတော့လက်နက်ပေါ့အဲ့မှာကျေလို့တော့လက်နက်တွေပဲတွေ့သွားရင်တွားပြီးဒုက္ခရောက်เนาะအဲ့လိုနေတာရှိတယ်ဟုတ်ကဲ့ပါအဲ့ဒါတော့ထိုင်းမှာဒါဝင်စစ်ခံရတဲ့ကိစ္စနဲ့ပတ်သက်လို့တခြားထောက်ဖို့တွေလည်းလုံလုံချုံချုံနေတင်ပါတယ်เนาะဒါလေးအကြံပြုတာပါเนาะနောက်တစ်ခါ KI ကျွန်တော် KI ကစီးရေးဆရာတွေမှာအရန်ကိုခြေတံလုံနဲ့အဖွဲတော်ယုံအတံမထွက်ဘူးဘယ်နေရာကိုဘယ်လိုလုံနေလဲဆိုတာအတံမထွက်ဘူးအသိလိုက်ပြီးဆိုတော့မှဒါတရင်ထုတ်ပြန်တဲ့အနေထားတွေရှိတယ်เนาะနောက်တစ်ခုကအဲ့မှာကျွန်တော်ကြားသိရတဲ့လောက်က KI ကဖုံးနေပါတယ်ဆိုလို့ရှိရင်အရေးပေါ်လို့ပြီးမကန်သူတို့တကယ်လို့မိသားစုနဲ့ဆက်သွယ်ခြင်းနဲ့ဆိုလို့ရှိရင်အရာရှိရဲ့ဖွံ့ဖြိုးချက်နဲ့ရှိမှာပဲဆက်သွယ်လို့ရတယ်။ဘာကြောင့်လဲဆိုတော့အဲ့ဖုန်းကြောင့် risk တွေအများကြီးကျွန်တော်တို့တော်လိုင်းအစပိုင်းမှာအများကြီးကျွန်တော်တို့ဒီဖုန်းတွေတိုင်းပေါ်တင်တဲ့ကိစ္စတွေအများကြီးကျွန်တော်တို့အဲ့ဒါတွေနဲ့ပတ်သက်ပြီးတော့မှကျွန်တော်တို့ဆုံးရှုံးခဲ့ရတယ်အများကြီးရှိပါတယ်နော်။ UG တွေအများကြီးဆုံးရှုံးတယ်နော်။အဲတပ်စခန်းတွေအများကြီးတင်ခံရတယ်တပ်စခန်းတွေဆိုတော့ကကျွန်တော်တို့အလဲပိုင်းမှာရှိနေတဲ့ဟိုဘယ်လိုပြောရမလဲဝကျင်းတွေပေါ့နော်ကျွန်တော်တို့ UG တွေဝကျင်းတွေတင်ခံရတယ်ဝင်ရောက်ပြီးတော့မှစီးနှင်းချိန်မုန်းခံရတယ်ဒါတွေကတိုင်းပေါ်တင်တဲ့ကိစ္စတွေပေါ့နော်အရင်တော့တိုင်းပေါ်တင်မှဒီလိုရမယ်ဆိုပြီးတော့မှထောက်ဖို့လုပ်နိုင်မယ်ဆိုပြီးတော့မှတင်ကြတာလည်းရှိတယ်ပေါ့အဲ့တော့တခြားနည်းနဲ့ကျွန်တော်တို့ရအောင်လုပ်ကြပါနော်အဲ့တော့ကချင်ပြည်နယ်ကတော့ဘလို့ပါလဲဆိုတော့ဝိုင်းပေါ်မြို့နယ်စတုံးဒေတာကမ်ပိုက်တီဒေတာမှာရှိတဲ့စစ်ကောင်စီနော်တပ်စခန်းသုံးခုကိုကချင်လွတ်လပ်ရေးတပ်မတော် KIA ကဒီကနေ့7ရက်နေ့မှာတင်ပိုက်ရရှိသွားပါပြီเนาะအဲ့တော့ဒါကတော့ဝိုင်းမော်เนี่ยအနီးပေါ့เนา
ဒီလာနဆက်တည့်ရနေမှာနော်ဝိုင်းမုံမြို့နယ်ရှင်ကြောင်းရဲ့ခြေဆက်ခါလာရခမာရ၃နှစ်တိတ်ကိုတိုက်ခိုက်သိမ်းပိုက်ပြီးတဲ့နောက်မှာစခန်းသိမ်းတိုက်ပွဲဆင်လွှင့်မှုတာဒါကနည်းနည်းလေးရက်နာထားတဲ့သဘောရှိအမှန်တော့ရက်တာမဟုတ်ဘူးရက်တာမဟုတ်ဖြီးပြီးနေဒီကောင်တွေတို့အထီးကျန်ဖြတ်တောက်နေတဲ့သဘောပေါ့နော်ပိုင်စုံတော့ဝင်သိမ်းတာပေါ့နော်အဲ့တော့ကျွန်တော်ဆက်ရနေမှာတနိုင်မျိုး
Lain tu, amiau tu nero, dah turu ni, kan sih gua, kan ni dah macam meja awal, di kisah dia cenderung tu, apa lu bawa ni, oh, dah jawab ni, dah jawab tu, di, lenda cik tu, lain tu, pelu pawa macam pelu syam macam so, dah cenderung ye boleh, turu lego, ni lah tu, no, si syam le, sekarang ni, tau syam tay ni dah, no, jangan ni ni bawa malay, eh, biar tu tiri time, no, mau no bawa, tiri tiri macam mana, no. Cikgu kembali langgai kat supongke, no kembali di langgai lafain sekian, kembali di langgai point out sekian tunggu jawab ini, no. Lafain BGF tetap tung si dan sekian setiap ni saya naik ngaji, no setahun new lang tua setahun new lang bawa ni ko, langsung setahun mungkin, no sekian kau ni tidur si sekian kau ni setiap ni kau naik mah tengah naik ni, no. Nah, kalau setahun lama masih dia buang tang, sekarang kau nak naik kan mah tinggal ni. Tapi jangan tinggal ya, nanti ni. Tapi jangan sekarang tu tinggal dah. Sihir siapa tu? Sembilan dua meh, tapi baru si dia. Nah, tu seni seni lusa meh ini sekarang si dia. Tanah jauh dia kuah bau ni si dia sekarang ni kiri. Negeri sana tadi susu bau sekarang si dia kan sekarang kecil di ni mah daya jauh. Malah kau ni ni sesi ni lupa mah tinggal ni pilih. Nampak. Terakhir tu keluar, mela aduin apa ya, no? Si dia ni guna apa ni? Lisan ngau sih kan? Ah, muda ni ni esok ya, tujuh yang kau teh poi, bazar muka kampi. Ah, wujud mana? Kau wujud mana? Awak masih ya? Pilih ya, tayin ni, pakai apa tayin ni? Usah tu ya, bila mah? Nampak nasi legu ni mela aduin mah? Setan ni ya, lisan ngau tujuh yang korong ni ni, ha, wanda dia, akan cuci kan? Ya si sen bumbu tong, bumbu itu, bumbu itu, ya itu bau kan? Setan ni ya, lisan ngau, no? Ha. Jangan pas sekarang sih, main awal naik musim hujan. Di dua bagus, kubiang naik ni. Tercah, oh, si ni dek. Tercah mah si ni dek. Main awal naik macai to, main awal naik luar di gua songca to. Yang ngah tau kan game main aku, adi dia ya biro mah. Pas jam jam ni duri gua, ay mah. Di dua yang gua telegram ni, yang mah. Pipai tu, no, nyamah pipai tu, ni saya, satu yang lain macam ni. Nampak ni, pakai file PDF ni, satu yang lain macam ni. Nampak tu, pidu tagang ni satu yang lain macam ni. Nampak tu, memeh yang gua, no, satu yang lain macam ni. Air file itu satu yang biru macam, dah, pidu bagus, jadi biru tu. Macam tu, senjata ni biru, no, senjata ni. Di kiri, di time ni kan, aku lu, aje dari, aku kiri ni, macam tu buat ni, ninja ni ada, tiga, tiga kan, macam ni. Kalau kami ada orang sejati mah, kalau mereka ni mungkin kalau kau ni ramu, kalau nyoba data dana, kalau time di itu kalau kau ni dia, AI sejak kami ada cinta darab eh, kami ada kau ni dia time dia mereka ni percaya ni lu, percaya ni bisu lah, kami ada kau ni mah, soal ni bodoh ni, tini bodoh ni, kalau di bawah ni lu cintu cintu, kalau kita ni bersih, mereka ni mungkin percaya aku bersih, kalau kami ada kau, lu yang berapa tempoh sih ni, sedih kau ni wah, apa lu leh suka? Di dalam ini bisa untuk apa tuan? Kami ada lesen mata ijen. Di bawah PDF dia, ia awal itu berdua macam mata ijen. Mata ijen jauh. Dan memeh, jangan lupa, sen mata itu mesti ada aci ni jauh lalu tay ni jah. Lalu di dalam ini bila naik ni, apa sih ya? Kami ada latihan masih deh, lalu jangan kena kena biar. Kami ada awal jenis dari latihan masih. Kami ada dah, alam ini ni tidur bagus, bukan ni, melayan ni, cerau di latih biar doa ni, no? Paman lalu melayan. Adikaga mayo ni tu osu, tiga ni paling mohon ni cuaca bisura ni, cenderu tinggi ya, macam ni macam ni tu tau, tu orang tu yah eh, orang tiga ni mayo ni kan, bahama matapu no, bahama matapu, sedapnya, alam lu tu betina, orang tu seni jangan lu seni biro mah, aku orang lu tu betina, aku kong payu payu di pihon, panah ini le wensofa, siwa ini le wensofa, aku kong wensofa dah, orang pape le tinggi ya, tiga ni sahul mumi ni, wong tu cuaca ni, no, cakap tu cuaca ni, ayat mah. Kamu bawa apa ni? Kau bawa bawa lah, no. Di sini kami ada ye, pasai ni, pasai mui ya. Konsen yang agan, konsen yang agan, kami ada yo jawab, no. Konsen yang agan.
အဲ့ဒါခင်ဗျားသဘောပေါက်နော်တေချာတွက်ကြည့်ပါနော်ဒီနေ့ဖြစ်နေရွှေဈေးဒေါ်လာဈေးနဲ့ခင်ဗျားတို့ဝင်ငွေနဲ့ဟိုအရင်ကဟိုအရင်ကဝင်ငွေနဲ့ဟိုအရင်က2သိန်းဆိုလို့ရှိရင်ငါဘာသုံးလို့ရတယ်2သိန်းကို3လဆိုရင်ငါဘာဝယ်လို့ရတယ်ဒါမျိုးရှိတယ်အဲ့တော့2သိန်းကို3လဆိုရင်ဘာဝယ်လို့ရတယ်ဆိုပဲပစ္စည်းရအခုကတစ်နှစ်လောက်စုပါတော့အဲ့ဒီကိုခင်ဗျားတို့ရဲ့ဝင်ငွေသည်80ရာခိုင်နှုန်းရောကြသွားပြီဆိုတာသဘောပေါက်လို့လို့အဲ့ဒါဘာလို့ကြောင့်လဲဆိုတော့မင်းအောင်လိုင်းဒီကနေ့နော်ချေလည်မှုမင်းအောင်လိုင်းအတုံးမကြမှုမင်းအောင်လိုင်းအစီအမံခံကိုညံပြင်းမှုနော်နေရာတကာလိုက်ပြီးတော့မှငါတက်ကြီးလုံးနေမှုနော်ဘာမှလည်းမတက်ဘူးငါတက်ကြီးလိုက်လုံးနေတာအဲ့တော့တိုင်းပြည်ကဒီနေ့ကြောင်ရကြအဲ့တော့ကျွန်တော်ပြောဆိုလိုတယ်ခင်ဗျားတို့အင်မတန်တန်ဖို့ရှိတယ်ခင်ဗျားတို့လက်ထဲမှာရှိတယ်နော်ခင်ဗျားတို့လက်ထဲမှာရှိတဲ့အခွင့်အရေးကိုခင်ဗျားတို့အတုံးချပါအဲ့လိုမှအတုံးမချဘူးဆိုလို့ရှိရင်ခင်ဗျားတို့အခုရခိုင်မှာဖြစ်တယ်လို့မျိုးမြေပြန့်နေမှာမဖြစ်လာဘူးပြောလို့မရဘူးနော်ခင်ဗျားတို့အိမ်ရှိတဲ့တွေကိုရောက်လာတယ်အဲ့ဒီခါကျမှဘွာတီးတော့မလုံနဲ့နော်သွားပြီနောက်ကြသွားလိုက်နော်နောက်ကြသွားလိုက်အားလीပြောချင်ပါတယ်ဟုတ်ကဲ့ပါနောက်တစ်ခုကတော့အလဲတန်ကျော်ကိစ္စပါဗျာနော်အလဲတန်ကျော်မှာဘာဖြစ်လဲဆိုတော့ဟိုတနေ့ကကျွန်တော် Telegram မှာတော့ video လေးရှိတယ်နော်အဲ့တော့ဘောမတွေခင်ဗျာဘယ်သူမှထွက်မလာဘူးမြုံနေကြတာပေါ့မြုံနေကြတော့ဇော်ဘုံဟင်းကိုသွားပြီးဖိအားပေးကြတာပေါ့အာဒါကိုဘုံဟုတ်လားဘာလားပေါ့နော်အဲ့မှာဇော်ဘုံရဲ့အခုဒီနေ့တော့ထွက်ပြီးတော့မှဖာကောင်းလုပ်ပါတယ်နော်ဖာကောင်းလုပ်ပါတယ်ကမ်းရည်ရင်းကြစကားတွေပြောပါတယ်အဲ့ဒါလေးကျွန်တော်တို့နားထောင်ကြည့်အောင်နားထောင်ရင်းနဲ့နည်းနည်း reaction လုပ်အောင်ကျွန်တော်ဘူးပေါ်တော့ဒီမှာဘူးအလည်းရန်ကောင်းနေတာဆက်လေကိုပြည့်တယ်ဆိုလဲကိစ္စမဟုတ်ဘူးเนาะကျွန်တော်လည်းမပြောမဖြစ်လို့ပြောတာပေါ့เนาะအဲ့တက်ထောက်ခံသူအချို့ဘောပေါ့เนาะဟိုအဲ့လိုမျိုးဖြစ်နေတော့အဲ့ဟိုကိစ္စတော့လုံးဝလွဲမားနေတာပေါ့เนาะเนาะတကယ်တမ်းကျရင်တော့ဗျာတက်ဖွဲ့ဝင်ချင်းချင်းကပို့ပြီးတော့တစ္ဆာဆောင်တိကြတာပေါ့ပို့ပြီးတော့ချစ်ကြတာပေါ့เนาะအဲ့မှာနင်ရတယ်ကွာမဟုတ်တာရှောက်ပြောတာဖာကောင်းလေးเนาะပောက်ကြရတယ်မပြောနဲ့လေမင်းတို့ဒီရှေ့တန်းတောက်လျှောက်เนาะအလင်းဝင်လာတဲ့လူတွေလည်းပြောတယ်အတိဝါတဲ့အလောင်းတွေကိုအပြောက်ပြတယ်နော်အဲ့စစ်တီရမယ်အခွင့်အရေးတွေကိုမပေးဘူးဒါမင်းတို့စစ်တပ်ကလုပ်နေတာမင်းဘာဖြစ်လို့မင်းကဖာကောင်းလေးလုပ်နေတာတော်တော်ဆက်ပြောအောင်ကန်တိုးရင်ဆိုတာလုံချုံရေးလိုက်လာတဲ့တိုက်ခိုက်ရင်တင်ပေါ်နစီလာတယ်နော်အဲ့ကန်တိုးရင်နဲ့လုံချုံရေးလိုက်လာတဲ့တိုက်ခိုက်ရင်တင်ပေါ်နစီပါလာကန်တိုးရင်ပေါ်မှာစစ်ကူလိုက်လာတဲ့စစ်ကြောင်းတွေအပြစ်ပါတယ်နော်အဲ့ဒီတိုက်ကပ်ရေးရင်ရင်မှာလူတင်လို့မရဘူးဗျာနော်ကန်တော့ရင်ကိုစစ်ကြောင်းကိုကန်ပေါ်တင်ပေးပြီးမှမိသားစုဝင်တွေကိုတင်လို့ရမှာနော်တင်လို့ရမှာနော်အဲ့ဒါကြောင့်မလို့ပေါ့နော်ဟိုတကယ်လို့အဲ့ဒီဟောင်းကန်တော့ရင်ကိုမဆောင်မင်းနဲ့ဆက်လီအဲ့ကန်တော့ရင်စီကိုအတင်းတက်ဖို့လုပ်မယ်ဆိုလို့ရှိရင်အဲ့လိုမျိုးလုပ်လို့မရဘူးလေလုပ်လို့ရှိရင်သူကမြုပ်သွားမှာဗျာပြည့်ရမလားကန်တော့ရင်ကမြုပ်ကန်တော့ရင်မြုပ်လားအဲ့လောက်လူလေးတင်တာဟုတ်လူကဘလောက်များနေလို့တော့မင်းကကန်းထိုးရင်ဆိုတာကားတွေကတင်လို့ရတယ်လीတန်ချက်ကကားတွေကတင်လို့ရတယ်လीမင်းလူကဘလောက်လေးလို့တော့မင်းကွာဖုံးမယ်ဆိုလဲတေးချဟိုပေါ့အတိတ်ပဲရှိရှိပေါ့နော်အတိတ်ပဲရှိလူလက်ခံနိုင်တော့တဲ့အကြောင်းပြချက်ကိုရှာပါကွာအခုကမင်းပြောနေတာဘူးမှလက်မခံဘူးမင်းလက်ခံနိုင်တဲ့အကြောင်းမရှိဘူးနော်ကန်းထိုးရင်ဆိုတာသူတုံးငငယ်တော့ဇက်လို့ခေါ်တာပေါ့ကွာအဲ့လိုမျိုးပေါ့နော်အပြားကြီးနေချအဲ့တော့လူကဘလောက်ရှိလို့တော့မင်းဗီဒီယိုဖိုင်မင်းမကြည့်ရဘူးလားအဲ့လူလေးတင်တာကအဲ့ကန်းထိုးရင်ကမြုပ်သွားမတည့်လားနောက်ခုငါပြောပါအောင်မယ်အဲ့မှာရိုက်နေတဲ့ရေတယောက်ကနော်ကန်ထိုးရင်ပေါ်ကိုအမေရလို့ပေါ့နော်ကန်ထိုးရင်ပေါ်ကိုပထမတက်တုတ်သွားတယ်အဲ့တက်တုတ်ကိုတင်လိုက်တယ်ဒုတိယတက်တုတ်ထပ်သွားတယ်ဒုတိယတက်တုတ်သွားတဲ့အချိန်မှာဒီရေတွေနဲ့မိသားစုတွေကိုတနက်နဲ့ပြစ်တယ်အဲ့တော့မင်းပြောသလိုဆိုပထမတက်တုတ်ကဘာဖြစ်လို့ကန်ထိုးရင်ပေါ်ရောက်နေတာတော့ဟမ်ဇော်ဖုံးရင်မင်းကွာမင်းဖုံးမယ်ဆိုရင်လော်မယ်ဆိုရင်တေချာလေးမင်းဟိုစနစ်တကျပေါ့နော်မင်းကပါလေဗမာပေါ်ကားလို့ပြင်နေတာပေါ်တော်တော်နဲ့ကွာရိုက်လိုက်ရတာပါမလည်းအိပ်ပဲမရှိဘူးအဲ့လိုဖြစ်နေတယ်နော်မင်းပေါ်ကရိုက်နေတာအမြုပ်သွားမှာအမြုပ်သွားမှာအမှန်ကကန်းချီကနေပြီးတော့ကန်းထိုးရင်အကက်ကိုစောင့်ပြီးတော့မှဒါတက်ရမှာနော်နော်အဲ့ဒါမျိုးပေါ့နော်မကက်ခင်စစ်ကြောင်းကကန်းမှာရှိနေတဲ့တနက်ကင်တစ်ခုဝင်နေကရန်သူကိုထောက်ထားတယ်အဲ့လိုမှမထောက်ထားဘူးဆိုရင်ကန်းထိုးစီကိုဆက်လေနေနဲ့အတင်းကက်လာတဲ့ကန်းထိုးရင်ကလည်းဘလို့မှအဆင်မပြေနိုင်ဘူးနော်ကန်းဆက်မှာနောက်ကတဘုံကလိုက်လာတော့တိုက်ခိုက်ရင်ရင်ကပြစ်တယ်လို့ကန်ထိုးရင်ကလည်းအဲ့မှာဘောပါဆိုတာရှိတယ်အဲ့ဘောပါနဲ့သူကပြစ်ရတာเนาะအဲ့ဒီဘောပါနဲ့ပြစ်ရတယ်အဲ့ဒါမှာစစ်ကူစစ်ကြောင်းတွေကကန်ပေါ်မှာ
တင်လို့ရမယ်ကန်းကန်းတို့စီကတ်လာတာနဲ့ကိုယ်လေးကိုပြစ်တာမဟုတ်ဘူးရန်သူကိုပြစ်တာနော်ဘောဘာပြစ်တံကိုကြားဘူးလားနော်အတန်းအရန်ကျေတယ်ကိုယ်စီကပြစ်တယ်လို့ထင်ရတယ်အေးတပုံသိပ်ကြောက်တဲ့အဲ့ပေါ်နော်လက်နဲ့ဒီပေါ်နော်အဲ့ပေါ်ရန်သူကကြောက်တယ်လားကန်းကိုကတ်တယ်စစ်ကူစစ်ကြောင်းတွေကန်းပေါ်တင်ပြီးနောက်မှာမိသားစုဝင်တွေကိုအဲ့ဒီကန်းထိုးရင်နဲ့ပြန်သေးလာတာအေးရကြောက်တယ်ဟဲ့လားသဘောရင်အေးရမင်းတို့သာကြောက်ပြီးထွက်ပြေးရလေကွာမပင်လေတဲ့ထွက်ပြေးရလေအဲ့တော့ဟုတ်ပါပြီမင်းပြောသလိုပြောပါအောင်မယ်နော်တင်မောဘောကလမ်းပြစ်တယ်ပဲထားပါအောင်မင်းအဲ့ဒီနေရာမှာအေးရရှိလို့ရှင်အဲ့လူတွေလွတ်ပလားလွတ်ပါမလားနော်သူတို့ကအလဲကောင်မှဖြစ်သွားပြီလေနော်ပင်လေထဲမှာကမင်းတို့စစ်တင်မောတွေရှိတယ်ကဲဟိုအေးကလိုက်လာပြီးပြထားအောင်ကွာအေးကဒီမင်းတို့ဒီရဲတွေမိသားစုတွေနောက်မှာရှိတယ်ကွာအဲ့တော့ဂျားထဲမှာဘာလို့ရှိမလဲဒီစစ်တီတွေရဲမိတွေရှိတယ်လေဒီရဲတွေရှိတယ်လေနော်အိမ်တော်တွေတွေရှိတယ်ဒီမိသားစုတွေရှိတယ်လေနောက်ပြီးတော့ငါပြောပါအောင်မယ်အဲ့မှာပြောရတယ်လေအဲ့ရဲကိုယ်တိုင်ပြောတာသူတို့ပြစ်ပါတယ်ဘယ်လိုပြစ်တာလဲသူတို့ဆက်လီနဲ့သွားတဲ့အချိန်မှာပြစ်တာဆက်လီနဲ့သွားတဲ့အချိန်မှာပြစ်တာနော်ထောက်ထားတာလည်းမဟုတ်ဘူးတကယ်လို့ဒါအေကလိုက်လာတယ်ဆိုလို့ရှင်အဲ့လူတွေဖမ်းမိပြီပေါ့နော်အခုအဲ့လူတွေရောဘယ်ရောက်ကုန်တော့ဘယ်ရောက်ကုန်တော့ဘသူထိန်းသိမ်းတာလဲတိတာတော့အေအခုဆိုလို့ရှင်ဒီကောင်ကြီးဘောမားတွေကအဲ့ဗီဒီယိုရိုက်တဲ့ရဲကိုတည်တံပေးဖို့တော့တောင်းဆိုနေကြတယ်နော်အဲ့လူရုံမာတာလိုင်းပေါ်ကနေပေါ့နော်အောက်တန်းကြတာနော်မင်းတို့စစ်တပ်ကအမြဲတမ်းဒီတိုင်းပါပဲเนาะလက်အောင်ငယ်သားကိုဘရုံးမတန်မှုမထားပါဘူးเนาะအဲ့တော့မင်းငါမေးပါအောင်အဲ့ပထမတတုပ်အဲ့အရာရှိတွေတတ်တာကိုဘာလို့တတ်တာဘာကိစ္စတတ်တာမင်းလော်မယ်ဆိုရင်လည်းကြီးကျက်လော်အဲ့ကောင်เนาะမင်းအုံနှောက်လေးပါလေးတော့เนาะလူတွေကအုံနှောက်မဲတဲ့လူတွေမဟုတ်ဘူးသူကလည်းသူအတွေးခေါ်ပါမင်းရင်းချက်ပြီးတာကောင်ကြီးเนาะဟုတ်ပါပြီမင်းကတော့လိန်နေပေါ့ကွာမင်းကတော့အဲ့လိုလိန်ပြီးတော့မင်းကဖားရတာပေါ့မင်းအဘဟောအဘဟောဖားအဘဟောလည်းမင်းအရင်တော့လို့ဆိုလို့ရှိရင်တော့အဘဟောမင်းပြင်းပြီးပေါ့ကွာအခုတော့မင်းအဘဟောမပြင်းရတော့မင်းကအကြောင်းဖုံးဖို့အတွက်အကြောင်းပြချက်ရှာရတာပေါ့နော်ရှာလဲရှာလိုက်ပေါ့အကြောင်းပြချက်ကမင်းကဘာနဲ့တူလဲပေါ်ကားနဲ့တူနေအဲ့လိုဖြစ်နေတယ်နော်သဘောရင်ဟုတ်ပါပြီမင်းကအဲ့လိုပြောတော့ငါမင်းနောက်ထပ်မောင်မောင်ဖွင့်ပြပါဦးမယ်နော်ကဲနားတော့သဘောရင်ပါရနော်အခြေအနေတွေအကျိုးအကြောင်းတွေခုကလက်ရှိအချိန်မှာအရန်ကိုခက်ခဲနေတဲ့ဘဝတွေရှိတယ်။ရတက်ဖွဲ့ဝင်မိသားစုတွေခဏမောရဝတီပေါ့အဲ့ဒီဒီဟာကုန်းမှာဒီဟာကုန်းပတ်လည်မှာစခန်းပြောမယ်ဆိုလို့ရှိရင်တော့နေရာချထားပြီးတော့အေရဲ့နော်တိုက်ခိုက်မှုကိုအလူးအလဲခံနေရပါတယ်။အဲ့တော့အဲ့မှာရှိတဲ့စခန်းလည်းတိုက်ခိုက်ခံနေရမှာပေါ့ဗျာနော်။အဲ့ဒီတော့ကြောင့်မို့လို့အရေးပေါ်အားလုံးအကူအညီတွေလိုအပ်နေပါလေ။အဲ့တော့ဆောင်ရွက်နိုင်သူအရာရှိလူကြီးမင်းများတကြမမတ်ပေါ့နော်ဖိဖိစီစီလေးဆောင်ရွက်ပေးဖို့အချိန်တန်ပါပြီ။မမောရမေးမမောနိုင်တော့ဘူး။အားလုံးတော့နာခခလေးကနေပြီးတော့နောက်ပြန်ဆုတ်လာကြတယ်။နော်။အဲ့ဒီဆုတ်လာတဲ့အဖွဲ့ဝင်တပ်ဖွဲ့ဝင်တွေအကုန်လုံးကန်ထိုးရင်ပေါ့မတက်ရဘူး။အဲ့ဒါနဲ့ပတ်သက်ပြီးတော့လေခင်ဗျားတို့သိမှာပါအချိန်တွေနဲ့ပတ်သက်ပြီးတော့သူအငင်းပွားဖွယ်ရာကိစ္စတွေကြုံနေတယ်။အဲဒါကတော့ကျွန်တော်အနေနဲ့ဘယ်ဘက်ကမှတော့လိုက်ပြီးမပြောချင်ဘူးပေါ့နော်ဒါပေမဲ့တော့ကျွန်တော်တို့အခုဒီသတင်းနဲ့ပတ်သက်ပြီးတော့ဘယ်သတင်းကိုမှအတိမယူဘဲနဲ့ယုံကြည်မှုပိုင်းဆိုင်ရာမှာကိုယ့်အကူချင့်ချိန်မှုတွေလိုအပ်နေပြီသုံးသပ်မှုတွေလိုအပ်နေပြီဘာကြောင့်လဲဆိုတော့ကျွန်တော်ကဒီလိုဖြစ်ပါတယ်လို့ပြောလိုက်ရင်လည်းတူတစ်ဖက်နစ်နာသွားမှာမဖြစ်စေချင်ဘူးပေါ့နော်အခုဖြစ်ပုံကဒီလိုအဲ့ဒီအာကျွန်တော်တို့ကြားသိရသလောက်ဆိုလို့ရှိရင်တပ်ဖွဲ့ဝင်တွေတပ်ဖွဲ့ဝင်တွေကိုဒီဗျူဟာမှုကနော်ဒီစစ်ဗျူဟာမှုကမင်းတို့စုပ်ခွင့်ရပြီဆိုတော့အာရဝန်သားနဲ့ဆုတ်လာကြတယ်နော်အာရဝန်သားနဲ့အနောက်ကိုဆုတ်လာကြပြီအာပြိုလိုက်တာပေါ့နော်ဟိုအေကလည်းအနောက်ကလည်းလိုက်တိုက်ဒါပေမဲ့တော့ဟိုကလည်းထက်ချက်မကွာလိုက်လာတာပေါ့ဗျူဟာမှုကဆုတ်လာပြီဆိုတော့ရဲတပ်ဖွဲ့တွေရဲတပ်ဖွဲ့ဝင်တွေမိသားစုတွေနောက်ဆုတ်လာကြတယ်ဘာကြောင့်မစုပ်ခွင့်မရှိဘဲနဲ့ဆုတ်ရင်တေတံထောင်တံတွေရှာနိုင်တယ်သူတို့မှာတော်တော်ကြီးဒုက္ခရောက်မဲ့အခြေအနေရှိတယ်ဆုတ်ပါမဆုတ်ပါမပြောမချင်းသူတို့လည်းမဆုတ်အဲ့တော့ဒီအမိန့်ကိုဘသူကပေးလာတာလဲဆိုတော့ကျွန်တော်ကြားသိရသလောက်ကတော့နော်နော်ဆန္ဒရအဲ့ဒီအမိန့်ကိုဘသူကပေးလာတယ်ဆိုကျွန်တော်ကြားသိရသလောက်ဆိုလို့ရှိရင်အဲ့ဒီဒူဟာမူကအဲ့ဒီသတင်းကိုအဲ့ဒီအမိန့်ကိုပေးပါတယ်ပြီးတော့နေကြတော့တပ်ဖွဲ့ဝင်တွေအနောက်ကိုဆုတ်လာတယ်ဆုတ်လာတော့ငန်းထိုးရင်ရင်နာကိုရောက်တယ်ရောက်တဲ့အခါမှာဒူဟာမူကနဲ့ဒူဟာမူနဲ့အရာရှိတွေကဥအောင်တက်သွားတယ်တက်သွားတော့စပွင့်ကြရအောင်တက်သွားပြီးတော့ကြံခဲ့တဲ့ဒီဆက်ဆက်ဆက်လိုက်တာเนาะအဲ့တော့ယူဟာမူးနဲ့เนาะအရာရှိကြီးများကဥအောင်တက်သွားတယ်လို့ကျွန်တော်ကြားသိရတယ်အဲ့တော့တက်သွားတော့
through the little look of Janet Durigo, you only so made me out the boot. Oh, so now you're off, now you're so yellow, so careless. Who ya believe so made me out of Yanale? Oh, I don't got Hachamaguara, idiot, Lila. I don't the Napitaga, who you know, Jadia, the resolution, the Napita, Ego Pita, Balu, Piora, Piora Gara. I met Dinia Masinazia, she did. He's a kind of Buha Mudion in it, now so daga. Gapi. กูเปลี่ยนไม่เปลี่ยนเป็นนอกสุบเลยสู่อ่ะมีว่าเหรอจนเราโยมจริงไม่ใช่หรอเนาะเมงลาบครับเนี่ยเมงลาอ่ะเออกาเป็ดกูเปลี่ยนไม่เปลี่ยนเป็นเบสตาเบสคามาดําเนี่ยนอกไม่สุบอ่ะแล้วนอกสุบล่ะเลยอีกาน้องก็ชื่อดูเป็นสิ่งเนี่ยกว่ากาเป็ดกูเปลี่ยนเป็นรู้สิมาคุยดีกว่าบีบีอ่ะเหรอสมมุติว่าเว้ยเนาะคุยดีกว่าบีบีอ่ะมองๆอีเออกาเลยไม่เปลี่ยนไหนอะแต่ลูกบีบีอ่ะพ่อน้องเนี่ยเพลเนี่ยตะตาได้จ้
ไม่นอกจากจะเราก็ตะซบเอาไว้มั้ยไอ้ปิวามุโซเรก่อนแหละยาอ๋อตู้ตะชินปิ๊อเว้ยเนาะมึงรู้สิตักก็ก่อนเนี่ยไอ้ไดมั้ยเออมึงก็นี่ไวฟ้าจ้าบ่วะอีกูลั่นปิดตาบ่าละดีเนี่ยมาตรุปิดตาก็บดุกูปิดตาละโกดุกูปิดตาละเฮาดิเนี่ยเนี่ยเจ้าซองตะพั่ววินนี่เยตะพั่ววินนี่ล่ะดิอารมณ์อ่ะเต็มบ่ตัดออกมั้ยตัดออกมาสิแล้วขาจ้าเต็มบ่บ่วะนี่ลั่นปิดเด้อีกูปิดตาสิเนาะแลบ่ไปผิดๆบ่เนาะสิบ่าสิบ
မယ်ဆိုလို့ရှိရင်6ပြစ်တာတို့ဘာလို့ဖြစ်တတ်တာဟုတ်နော်မင်္ဂလာပါမင်္ဂလာပါနော်တက်6ပြစ်လှန့်ပြစ်ပြစ်တာလားအဲ့တော့အဲ့ဒီအခြေအနေမျိုးကိုကြုံနေရတာအဲ့တော့အဲ့ဒီမှာကြံခဲ့တဲ့တက်ဖွဲ့ဝင်နေပေါ့နော်ဒီကောင်ကလွတ်သွားပြီပုံစံမျိုးပေါ့နော်ရာရှိမင်းများကတော့လစ်သွားပြီအဲ့တော့ကြံခဲ့တဲ့သူတွေအားလုံးဗမာစခန်းချပေးလဲဆိုတော့အဲ့မောရဝတီဗျူဟာရဲ့ပတ်ဝန်းကျင်မှာစခန်းချတာပြီတဲ့လို့တဲ့ပုံစံကတော့စစ်တပ်ကိုရဲရပြန်ကာကွယ်နေတဲ့ပုံစံလို့ကျွန်တော်တို့ကတော့တွေ့နေရတယ်ပေါ့နော်ဒါကျွန်တော်ဝန်ကြီးတယ်ရှိဒီသတင်းနဲ့ပတ်သက်ပြီးတော့ဖားတဲ့သူကလည်းဖားပြီးရေးမယ်ဖိရတဲ့သူကလည်းဖိပြီးရေးမယ်အေအေကလည်းတိတ်ခါကြအောင်ရေးမယ်အဲ့တော့ကျွန်တော်တို့ကလည်းဒါကကျွန်တော်ကြားသိရတဲ့အခြေအနေဖြစ်တယ်ဒီနေရာမှာကျွန်တော်ဆိုလိုချင်တာကတော့တွေးခေါ်ယူဆမှုကိုယ်ပိုင်တွေးခေါ်ပါကျွန်တော်ကတော့စီးပြူရအဖြစ်ဟလားဘယ်အဖွဲ့ကမှစခန်းဆုပ်ရင်ပဲစစ်တက်ကမှာစကန်းဆုပ်ရင်တလက်ကိုချပြီးနောက်မဆုပ်ပါဘူး။ဒါပြစ်ခံပြစ်ခုခံပြစ်ဆိုတော့မြန်မြန်ထားရပါလေ။နော်။အော်အေအေ30လောက်လိုက်လာလို့တဲ့။ဟုတ်လား။ဒါခါလေဟိုအဲ့ကြောင့်မလို့6တလန့်ရင်ပြစ်ရပါလေဆိုတာ။ဒါကလည်းပြူဟာမှုရဲ့ညံဖျင်းမှုပေါ့။နော်။ဒါမျိုးလည်းမဖြစ်နိုင်ဘူးပေါ့နော်။အဲ့တော့သူတို့ပြစ်တာကအေအေကိုပြစ်ပါတယ်လို့ပြောတယ်။အေအေကိုပြစ်ပါတယ်လို့ပြောတော့ဒီတပ်ဖွဲ့ဝင်တွေကိုပြစ်တာမဟုတ်ပါဘူး။အဲ့ဒါမျိုးတွေပေါ့။အမျိုးမျိုးသို့လောဒိန်နာဟုတ်ကွာမြန်လေဒိန်နေလို့ဒီကနေ့ကရှိတယ်ဘဒုပမာကျွန်တော်လိုက်ပြီးမပြောချင်ဘူးအခုဘာပဲဖြစ်ဖြစ်ပါအခုလက်ရှိအခြေအနေမှာဒီစခန်းပပတ်လင်မှာနေရာချထားခံရတဲ့တပ်ဖွဲ့ဝင်တွေမိသားစုတွေအေအေရဲ့ဒီတိုက်ခိုက်မှုတွေကအလူးလဲအလူးအလဲအလူးလဲခံနေရပြီဖြစ်တဲ့အတွက်ကြောင့်မို့လို့အမ်ကောင်းကောင်းမွန်မွန်ပါဗျာနော်အရေးတကြီးကိုညီတယ်လိုအပ်နေပါတယ်ဆိုတော့ကျွန်တော်ပြောပြချင်ပါတယ်เนาะမင်္ဂလာပါမင်္ဂလာပါဟုတ်ပြီအဲ့ဆိုလို့ရှိရင်ခုအားလုံးသိပြီထင်ပါเนาะအခုမောင်တော်နာခကလေးကနောက်ဆုံးလာတဲ့သူတွေအကုန်လုံးကိုညီလိုအပ်နေပါတယ် drone တွေရောဒုံးတွေရောအကုန်လုံးနဲ့အပြစ်ခံနေရပါတယ်เนาะခုကျွန်တော်တို့တချို့ဆိုလို့ရှိရင်အဆက်အသွယ်တော့မရတဲ့အခြေအနေမျိုးတွေရှိနေတယ်အဲ့တော့ဒီကိစ္စမှာကျွန်တော်အများနဲ့ပြောနေသလိုပေါ့အေအေကိုကျွန်တော်အနေနဲ့ဘာမှမပြောလို့ဒါသူတို့လုပ်စရာရှိတော့သူတို့လုပ်တယ်အဲ့ဒီတခြားမလို့ဒါသူတို့လုပ်ပါမယ်ခင်ဗျားတို့ဒီနာဆာကလူကြီးများအနေနဲ့ကိုလုပ်စရာရှိတော့ကိုဆက်လုပ်ပါခင်ဗျားတို့မှာသူတို့နဲ့ရှင်လို့ရှိရင်တိုင်းပြည်ပန်တာခင်ခုထိုင်ပြီးအလုပ်လုပ်ရတာဖြစ်တယ်ကိုကအဲကွန်ခန်းထဲမှာလာကိုကဘယ်နေရာမှာလဲဘုဘပြန်မေးပါဘလို့ပဲဖြစ်ဖြစ်တသွေးတဲ့တသားတဲ့စိတ်တက်ထားရုံမှန်ရင်တို့လက်ရှိအချိန်တွေမှာကိုကြီးများလိုအပ်နေပါကျွန်တော်တော်မှဗျာနော်ဟိုဘယ်ခေါ်မလဲအခုစင်ကူနိုင်ငံမှာနော်ကျွန်တော်ထိုင်နေတဲ့ကြောက်ဖြာကြီးတင်းလာသူခံစားရတယ်နော်ခင်ဗျားတို့မိမိထိုင်နေနိုင်လားကျွန်တော်မေးချင်တယ်တရားမင်းတော်သူထိုင်နေကြောက်ဖြာတင်းတယ်ကျွန်တော်လည်းစင်ကူမှာကျော်ထိုင်နေခေါ်ကတင်းလာတာတင်းလာကျွန်တော်မထိုင်တော့ဗျာအကြောင်းမတည့်ရပြီခုလိုက်လွင့်နေတာနော်အဲ့တော့လူကြီးပင်များခုထိုင်နေလို့ရှိရင်လည်းနည်းနည်းလေးပေါ့မတည့်ရပြီတော့လှုပ်ရှားရှိတာကြီးတေချာလှုပ်ပေးပါအောင်ဟိုမှာအားလုံးရဲ့ရေပလတ်နဲ့အားလုံးဟာနော်ရဲ့ရေဆက်လက်ပေါ့ဗျာနော်အဲ့ကြောင့်မလို့အခုညီရရအောင်လိုအပ်နေတဲ့အခြေအနေဖြစ်တယ်ဒီကောင်မထခိုင်းနေဟဲ့ကောင်ရေမထခိုင်းနေနော်ထခိုင်းလို့မရဘူးသူကဘယ်လိုလုပ်ရမလဲဆိုတော့မင်းတို့ကိုယ်တိုင်ပွေ့ချီပြီးတော့မှမင်းခုံမောင်းကနေပြီးချအောင်
ผมก็เพลินแน่คงเนี่ยความไม่อะไรอู้เนาะมองๆเองเอาไปละไม่รู้ไอ้ไม่ปีดูเลยตนาวาเลยไม่รู้เปลี่ยวนี่จะบอกว่าเนาะเสตาร์ดีเยรีตนาวาเลยสูรุษเองไม่ไอ้ผมมาเพลินแน่กันนี่เลยก็ไม่รู้เต็มปุ๋ยชาเนาะปุ๋ยชาปุ๋ยชาลงมีการชาก็ไอ้อะไรมาแบบนี้ยามาบีเอจะได้กับพี่เลยมั้งเนาะไอ้ของสิ่งนี้ไม่รู้เลยที่รู้เลยเปลี่ยวนี่เอามาเนาะเอาไปละเราดูว่าเราไม่เปลี่ยวอะไรสักอะไรติดใจกันว่าบาร์เอสเสตาร์ดีเยรีอะ
ตายตายอยู่ไข่ลูกซี้เลยไม่ใช่หรอกเนาะตายกวยพี่ปี้เมสุราอยู่เนาะปี้เมสุราอยู่เมนูมาฟายเปาะบ่ดิบลาวชิๆเนาะมันเปาะบ่ไม่ใช่ไอ้ตัวเจ้ามาดูเนาะสึกแทบบ่กว่าดูก็รอชิจินๆแหละไต่ฉิ่นไข่ฉิ่นเนี่ยสึกแทบบ่เนาะไต่ลูกซี้บ่ไต่ลูกซี้ไม่ใช่เว้ยเนี่ยอ่ะเมนูนี่ไม่สิ้นซาเนี่ยดีตะตะบ่มาบ่เนาะดีทุกข์ก็รออีอ่ะเมนูมีเนี่ยเอามาเว้ยเนาะแต่เนาะอะแล้วก็เราดิกนี้ มาคุยดูว่าตัวอับปางอยู่อัตตาบุญเชียร์อะไรอย่างนั้นเราอะไรน่าท้อใจทีนี้น้องมาเจอเรื่องนี้จองล่าเสียแต่ครั้งนี้เนี่ยเล่นแต่จองก็นักข่าวลีเนี่ยนักข่าวลีจ้าอยากเมียอะไรตัวรู้กูเชียร์อะไรบ้างตัวรู้กูซึ่งนั่นลงในจีเวียบ้างจังมาที่นี้สามารถจะช่วยเราไปดีก็รอมีตาสูงเนี่ยเดี๋ยวมาประเดี๋ยวกูรู้เยอะไปไหมกูสูงเชียร์มีอะไรมาลุ้มกูเองมาเปลี่ยนเลยยกแต่ไปเนี่ยรอ มีอะไรอะไรอากูดูเลยมีอะไรโจ้ตาเลยใครอะไรเส้นกลางเลยพี่ชัวร์เช่นนี้มาทิ้งคุยอยู่ก็ได้กูเปลี่ยนเพี้ยนเลยเราอย่ามีสูงเนาะจะมาเราปีดูเลยก็เอ็มแดงมาชิ้นมาเลยมูมาเลยขบามีอะไรดูตาของชาเนี่ยเนี่ยชัวร์เอ็ดเขาเสาเนี่ยเราต้องสังเกตเขาเสาชัวร์เป็นต้องมาที่สกามีมุ่งเปลี่ยนชัวร์เปลี่ยนเปลี่ยนเอ็ดเลยแต่จะเกิดจากเราเนี่ยข้ากันเลยนะข้ากันกูเนาะมีคุย เขียนไม่ได้เนี่ยก็เลยต้องไงเลยสิเลยต้องมาเด็กเช่นเนี่ยพัฒนาลูกจำมาลูกเพี้ยนมาบุตรจะมาเลยตายมูนี่เนี่ยที่กิจสาวกูเดี๋ยวจะส่งได้ซีซั่นพอทุกคนรู้ว่าไปเลยจำมาลูกดีดูเลยเพี้ยนมาดีจำมาเลยปีนี้เลยเจ้าลูกกิจสาวกูมาเลยไปพาลูกเนี่ยลูกเนี่ยโคลูกดีลูกเนี่ยพงผีไปเลยเนาะเจ้าลูกกิจสาวปีนี้เลยพี่วายเชียร์นี่หรอวะจะให้ยังอีกยังทุกอย่างนะ สักครั้งสิ่งแก่ทุกอย่างเนี่ยเนี่ยวีดงเสียงกูตู้ตู้อ่ะเปียแต่เชื่อมงานเงี้ยเลยแล้วเนี่ยชาวกูเบียวไปไหมแล้วเนี่ยมาชาไปสิเชียร์นี่ทุกที่ตัวเลยแสนดูเลยกูมีแรงจังจะเช่ามามีจังจะเช่ามาแต่ยังไม่เจอไล่แต่เชื่อมงานไปเลยจู่ๆเนี่ยแต่ยังแข็งกูไรเงี้ยเอ็นดีลูทุกอย่างเลยเนี่ยแล้วสิน่าซาก็เอ็นสาวสวยตะคุ่มมาหาบุตรีแม่ยายยายเขาตาบูจูสมัยตรงน่าเสียนี่เนี่ยตะล้มมาหาบุตร เนาะคนรู้ดีรู้เนี่ยพงผีไปเลยดีกี่สาวจะมาลุ้มอะไรแต่ไม่แข็งมาชอบกว่าเพื่อนมาผมจะมาลุ้มดูเหตุที่จะมาเลยเนาะอาจจะจ้าอาจจะจ้าส่วนยมมาสักการะเอาเพื่อนตั้งมาเอามาเบียดไปเนี่ยท่าทางวิมีเชื่อมันเนี่ยอากูตัวมีอะไรน่าทำอะไรอ่ะพี่เนี่ยส่วนที่กี่สาวเนี่ยจะมาที่กี่สาวจะมาลุ้มดูเรื่องนี้นะก็เพื่อนมาผมที่จะมาเลยเชื่อสิ่งที่คนในเรื่องเล่าอย่างนู้นส่วนเนาะตลอดยมพวกเก่ามาเลยเนาะเพื่อนมาผมน่ามาพิรุไว้
le so bi lo chama wai ni mi ja de me de de ma chama sia lo le ba de phong set de ba ga ma le ba phit da le ba phit da le so yin chama le to lo le saka le to shin ma bi lo chin da ba phit da le so lo shin aku ai kaisa na kha kha le na kha kha ko di set le taim maw de kaisa ko ten ne ten ne ma da lo tu a mi da su re yo 22 ko ke tin nai ne ba de ti yauk ma ma te ba u so o de ke la bo ko ma sa bon yin sa bon mo bo bo yin မင်းကြားလားဘယ်နှစ်ယောက်22ယောက်ဟာလားအေးအဲ့22ယောက်တင်ကန်းထိုးရင်ကြီးကမြုပ်သွားမှလေလားဟမ်ဇဘောင်းဟာမင်းပေါကားကြီးရိုက်နေကြည့်ရိုက်ကွာနော်ပေါကားကြီးရိုက်ကြည့်ရိုက်မင်းတို့ကောင်းနေရတယ်ဖုံးနဲ့ဖုံးညင်နေတယ်တောင်းကတယ်လို့ပဲနော်ဖင်ကြီးကတောင်းကကလာရှေ့ရကြည့်ရင်တော့လှတာပေါ့ကွာနောက်ကကြည့်ရင်တော့စိတ်ပြက်စရာကြီးပေါ့နော်မင်းအဲ့လိုဖြစ်နေပြီဇဘောင်းဒီမှာဘယ်နှစ်ယောက်22ယောက်တယ်နော်ပြောနေ22ယောက်တင်ကန်းထိုးရင်မြုပ်တယ်တဲ့ဇဘောင်းရင်တော်တော်ညံတိန်နေကောင်းမယ်နော်စိတ်အေးသွားတယ်ဒါပေမဲ့ဗီဒီယိုဖိုင်းကိုကြည့်တော့အပြည့်ဆုံးမပါဘူးအဲ့ဒါကြောင့်မလို့ဘာလို့အပြည့်စုံမတင်တာလဲမေးတာလေ။မေးတာလေ။ကျမရှိမှလည်းမေးထားတာလေအများကြီးလေ။တချို့ comment တွေဆိုလို့ရှိရင်သူ့ဟိုနည်းနည်းနားနားပြောဆိုပြီးဆဲထားတာနော်။တရားမှမသိဘူးကိုမိသားစုဝင်တွေအကုန်လုံးကဲတင်နိုင်တယ်ပြောပြီးဗီဒီယိုဖိုင်ချတော့ဖြတ်ညက်တက်ကြီးဖြစ်နေတယ်အပြည့်စုံမပါဘူး။အဲ့ကြောင့်မလို့အပြည့်စုံပါတဲ့ဗီဒီယိုဖိုင်ကိုကျမ comment မှတ်လိုက်တယ်ဒီထဲမှာပြောနေတဲ့လူတွေကဘသူတွေလဲ။ဘာလို့အပြည့်စုံမတင်တာလဲကျမမေးလေ။မေးတဲ့ခါကျတော့သူ့ဟိုကျမအပေါ်မှာသူ့ comment တွေမှတ်ပြီးတော့ဆဲထားတဲ့ဟာတွေအကုန်လုံးကျတော့ကြော်ပြီးတော့ကျမကသူ့အမေနစ်ဆောက်လို့လားတဲ့။တင်းနေတာတင်မယ်လက်ဆောက်လို့လားတဲ့ငါ့ချန်နယ်နဲ့လည်းပါဆိုင်ရဲ့ဟော
เดี๋ยวส่งเดี๋ยวเนี่ยสุดท้ายนี่เดี๋ยวเนี่ยส่งแป๊บเลยจีเนี่ยเดี๋ยวเนี่ยก็ไม่เบาดีไม่เบาดีไปไหนเลยสุดท้ายจะมาดูว่าสุดท้ายนี่ที่เจเนี่ยดูดีจะมาดูรู้สึกยังไงยิ่งเวลาอยู่เดี๋ยวเนี่ยเอ้าว่าเช่นเนี่ยเนี่ยภาษาเนี่ยก็ฟังเนี่ยการตีเนี่ยเดี๋ยวมันเนี่ยเศร้าลงแล้วสอแทบไม่เอาอย่างเช่นพวกแบบนี้อ๋อสุดท้ายจะมาอ๋อฟูเช่นเนี่ยเป็นสุดท้ายจะมาตีแทนอะไรเดี๋ยวพ่อมาทำไม
cuma biasa saya bilai dia. Tua cuma aku pay dia saya, cuma tu minat biasa saya bilai. Ah, cakap. So, air ni saya cuma dia bawa. So, cuma tiada ni. Nampu tu yang dia cakap ni cuma wajib jilo, no? Wajib jilo tu mama biasa ni. Mudik saya cuma bibi. Nenek saya mudik saya cuma bibi. Di sekolah cuma bibi. Jadi kalau tua cuma air ni lah, tahu pay ni pay dia saya, no? เดี๋ยวไปดูมาเลยทุกอย่างเลยเพราะอะไรที่สกัดที่มาปีนี้สกัดก็มีอยู่จะมาเบลเกอร์ทำไมมาโกมจะมาทับเบลเลยตัวจะมาตัวเบลเราไม่จีรอปีว่าไปเขียนไม่จีรอทำไมไม่ตัวเองในวิโรชัยในสุรหายันจะมาเอาข้ามาบูดูสุรามาบ้าตายาวยาวมิวชิยาวยาวไหนหมอมาปอบเบลเราไปเราโชว์จ้าเลยสุบิโอโอ้ยเก่าเด่นจะมาจะมาเอาปูเก่าเด่นปูเก่าเด่นไปไหมจะมาตู้ชัยเราจะมาไม่จีรอเลยตัวไม่ตีหูไอ้กูไม่ได้มาเจ้าไม่ได้มาเบลสุรามาไม่ได้ชีจะมาเอาไ
Any room you can get a little bit of Yama Deva who so your Midazo and Yama Deva who Pio, Jamaga, Bilo, and Balo Pismo, Madena, made it. Made a common Nisalo, Latin, and I came as of Jamal Bure. Pio, Luni, Macalo, Jamal, Takuta, Chapauti, Labi, Sibi, Hibablo, Niaba, Mal, and Nisabu Balula, Nisaljan Balula, Shella, Town, Jamal, Piri, Padin, and say. Say me all, two sailor goose and say like a Sakago, two Nijamale, Sakago, and Pio Bibi, now go to Channel Jamal, when she moves so your. Sakago, Pio Bibi, and Jamal, the Gutaka, Bora, Gautin, Jamaga, Yoshia, Mabada, Yang, Yuda, Yang, so we bomb me, don't you, so you poke out in low. เจตนาดาเว้เนาะตะชู่ก็เลยอ่ะเนาะไส้กาตูนี่อ่ะเลยเนาะดีอย่างนั้นก็จะไปตอดไล่ไข่ไปตรงมาไอ้อาคุตูเนี่ยตะมาทิ้งเนี่ยเราดาบาเว้ไม่เอานี่อ่ะเออดาบาเว้ตรุก็เหรอเนาะโหตะคู่ขึ้นไปเสือไอ้ตะเรนมาเลยเนี่ยป่ะเนาะตะเรนนี่ก็พ้งน่ะป่ะพ้งเล่นน่ะป่ะกระเด็นกระเจ็ดกระเด็นกระเจ็ดจ่าป่ะเนาะเอ้ไอ้กระเด็นกระเจ็ดจ่าเนี่ยตะเรนนี่เนี่ยเว้ อาตาผีนี่จ้ะบ่มาเลยเนี่ยเนาะงัวแล้วเราตั้งแต่จีสากอกอยู่หละเอ่อปันปันทองจ่าวาอยู่PDF ดิปันละล้องยาเลยหาดีกว่านี่อะไรเนี่ยอาตาผีเนี่ยไอ้ลอบี้ลอบี้ชาแนลเนี่ยอะไรทุ่งน่ะได้บ่ดิโลคลิกเกจตะเด็นนี่ดีกว่านี่ซ้วยส่องสีของพวกกองเนี่ยอู้จิมานาทองทัวร์นี่จ้าพี่รู้สิตะเกเต็งว่าล่ะกูก็เต็งว่าล่ะอะเรามาโหดดิเมอ่าดีกว่านี่บ่ได้ตะหน้าบ่ก่อนอะคือว่าดิยะคันเกษตรตลอดเลยปูกลองนี่เด้เนาะบ่มาดิจ
Dokari yang ni aku, jualan aku. Di kau ni pulang ni aku, jalan sih ada jual. Okay wah, jangan tengah sambut lawai. Alam, cium ni aja.